အလုံးမင်းလာပါရှင်ဘီစကိတ်တင်ကြိုက်ရနေပြီးတော့ညွှန်ဆိုလိုက်ပါရရှင်တီရှယ်ကတော့စတိုးလာရန်နဲ့တင်ဘာသာရရဲ့အားလုံးကိုတင်ချပေးနေတယ်တီရှယ်ဖြူဖြစ်ပါတယ်တီရှယ်တို့ဒီနေ့စတိုးလာရန်တင်ချအခမ်းရှိအစားသင်ငန်းစာနှစ်လေးကိုတားတော့သမီးတို့နဲ့အတူတူဆွေးနွေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်တီရှယ်တို့သင်ငန်းစာလေးကိုလေ့လာကြည့်အောင်အစားသင်ငန်းစာနှစ်မနမတ်တေမားยาวဆုံးစာရွက်60ရွက်ကိုကလေးများအားဝေပေးတီကလေးတို့ရောလင်ยาวဆုံးစာရွက် အရွယ်20ရပါကကလေးအကြီးအတွက်မိမကိုဝေပေးနိုင်တနည်းဆိုပြပု္ပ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  အဟုတ်တူပေးထားတဲ့60ကို20နဲ့စားမှာပေါ့ဟုတ်ပြီနော်ရောင်စော်ရွက်ကတရားကိုဒီရွက်20ရမှာဖြစ်ရတဲ့ကြောင့်မို့လို့ကလေးယူတက်စုစုဘောင်းကိုရောင်စော်ရွက်စုစုဘောင်းကိုတီးပြီးရောတရားကိုရမယ်ရောင်စော်ရွက်ရွက်20နဲ့စားပစ်လိုက်ဒါဆိုလို့ချင်းကလေးဘယ်နှယောက်ကိုဝင်နိုင်မလဲဆိုတာဒီမှာပေါ့နော်အားဆင်အောက်ကညီမချင်းနှင်းမှာပါရေးမလဲ อ่า60อสา20ลงยีบပါมั้ยဟုတ်ပြီเนาะโอเคအဲ့တော့ဒီကိန်းကြီးလေးထဲမှာ60အสา20ဆိုပြီ र र းတော့ရေးပြရမယ်ဒီဟုတ်ပါပြီကဲနောက်တစ်ခုအရက်ပေါက်လေးကိုကြည့်ကြအောင်အဲ့တော့ဒီခြေထူးက60ဆိုတာကို10အုပ်စု6အုပ်စုနဲ့ခွဲလိုက်မယ်အဲ့တော့အဲ့ဒီ60ကို20နဲ့စားမယ်ဆိုတော့အဖြေလေးကဘယ်လောက်ရမှာလဲ20ဘယ်နှစ်လေအာ3လေးပါအဲ့ဒါကြောင့်မို့အဖြေလေးက3ရမှာ ဒါကြောင့်မလို့ကလေးအကြီးအတွက်ဆိုရင်မနဲ့အောင်လဲအင်းဒီမှာ3ရအောင်လို့ပြရပါမယ်ဟုတ်ပြီနော်ကြဲဒါဆိုရင်ရမယ်ထင်ပါတယ်အဲဒါတို့တမီးကိုအရှိမအစားတင်ငန်းစာတက်มาတော့လာလေတင်ငန်းစာတွေကိုလေလာခဲ့ပြီးတော့ပြီးဆိုတော့ဒါလေးကိုတက်တက်မြင်လို့ထင်ပါတယ်เนาะ Okay ဆက်ပြီးတော့လေလာကြည့်အောင် Okay 100အုပ်စုသဘောနဲ့စဉ်းစားရင်60အစား20ဤအပြေကို6အစား1ဖြင့်ခြားတွက်ယူခြားနိုင်သည်အဲ့မှာ100အုပ်စုတွေနဲ့ခွဲလိုက်မယ်ဆိုရင်ဒီခြေလို့က တဆယ်အုပ်စုနဲ့ခွဲမယ်ဆိုရင်60စွန်း10အုပ်စုဘယ်နှစုရပါလဲအဲ6အုပ်စု20စွန်း10အုပ်စုဘယ်နှစုရပါမလဲနှစ်စုရမယ်အဲ့ဒါကြောင့်မလို့6ကို2နဲ့စားရင်10အုပ်စု6အုပ်စုဆိုတော့6ကို10အုပ်စု2စုဆိုတော့2နဲ့စားရင်3 2 3နဲ့6ဖြစ်ရတဲ့ကြောင့်မလို့သူရပြီ6 เรา100เซลล์20ในซ้ําไปส่วนแหละ23.60だจังโหลไอ้นกูเยซ่าละกะอดุดูเว่ဖြစ်ไปอ่ะแล้วนัมเบ้หนิมาส่วน120อสา30ผู้มีตัว20มีนี้โหซินซ่ามีจม้ากะ10อู้สุผู้อาชีขันมีตั่ดเตะครับเนาะจม้ากะ10อู้สุผู้อาชีขันมีตั่ดเตะဆိုတော့บะหลอမျိုးแลร์ဆိုลูกหญิงนะกะ120ส่วน10อู้สุ12สุ ဟုတ်ပြီနော်60ဆိုလို့ရှိရင် sorry 30ဆိုလို့ရှိရင်10အုပ်စု3အုပ်စုအဲ့တော့12ကို3နဲ့စား3 4 4 12ဟုတ်ပြီနော်အဲ့တော့120ကို30နဲ့စားမေဆိုရင်လေ30 4 120အဲ့တော့စားလက်စင်းကအတူတူပဲဖြစ်ပါတယ်ဟုတ်ပြီနော် โอเคอ่ะໃສນ້ອງເຕຄູໃຊ້ລະແມ່ເກຄືເອົານໍາແຕນໍາແຕອອກປາໂຕກູຕွက်ປາສອຍປົກສາລີ້ຫོ་ອ້າອົກທະມີໂລກາຕွက်ຈີ້ໄລປາປີ້ລູຊິຫຍັງເນອຸດູຜີລີ້ໄດ້ຈີ້ອໍເກເຮົາໄປນະເກອັນຫາສຸລູຊິຫຍັງດາລີ້ຫະວ່າແລ້ວສອຍສາຈີ້ໄລແມ່ສອຍ40ໂກ80ໂກ40 ને ສາຍບາລောက်ຢາມລະ အာ52 30အဲ့ဒါကြောင့်မလို့သူ့ရဲ့အဖြေလေးက2ပါမယ်။ဖြေရမိနှားတခု30ကိုမှတ်ခဝေး90ကို30နဲ့စာမယ်။ဘယ်လိုရမလဲ။အာ33လေး90အဲ့ဒါကြောင့်မလို့ဖြေလေးက3 ကဲနံပါတ်ကင70 20နဲ့စားမယ့်ဘယ်လိုရမလဲ20ပန္နလီဝမလဲအာ20လီ60အဲဒါကြောင့်မူသူ့ရဲ့အဖြေလေးက6လေးစားလက်က6ပါနောက်တစ်ခု180ကို60နဲ့စားမယ်လူမျိုးစားလို့လည်းရတယ်3နဲ့3နဲ့180ဆိုတော့10အုပ်စု78အုပ်စု60ဆိုတော့က10အုပ်စု6အုပ်စုအဲ့တော့6နဲ့လီက71 63လီအာ76 63လီ78ဆိုတော့တော့ဝင်မပဲပေါ့ဒါလည်းလူပဲ3နဲ့3နဲ့ချိန်တိုင်းမယ်ပေါ့ အဲ့တော့ sorry တုံညာတုံညာတုံညာဆိုတော့100အုပ်စု၂0ချစ်စီဆိုတော့100အုပ်စု28ဆု80ဆော့100အုပ်စု9ဆုအဲ့တော့26ကို90နဲ့စိုင်းအဲခွန်လေးလေး26နှတ်ဘိုးလေးအလိုပဲ56 960ဆိုတော့100အုပ်စု956အုပ်စုဒီမှာက70ဆိုတော့100အုပ်စု7ဆု56ကို70နဲ့စားမယ်70ဘဏ္ဍလီလဲ အဲတကုန်လီ56အဲ့ဒါမို့သူရဲ့စားလက်ကခုနှစ်920ကို90နဲ့စားမယ်920ဆိုတာ100အုပ်စု92ဆု400ရာ100အုပ်စု6ဆုအဲ့ဒါဆိုရင်920ကို90နဲ့စရင်ဘယ်လောက်ရမလဲ9ဘတ်နဲ့လေးဝရမလဲအဲ9ချစ်လီ90နီးအဲ့ဒါမလို့သူ့ရဲ့အဖြေက7ပါနောက်တစ်ခု630နဲ့စားမယ်ဒီမှာ60 600ဆိုတာ100အုပ်စု60ဆု 30စက္ကရာကြောက်10အုပ်စု3အုပ်စု60ကိုသုံးတယ်စားမယ်ဆိုရင်3 20လီ60နော်အဲ့ဒါကြောင့်မလို့သူ့ရဲ့အဖြေလေးက20ကဲအဲ့ဒါဆိုရင်တအားသတိနံပါတ်1လေးကိုရပြီနော်ကဲနောက်တစ်ခုဆက်သားရအောင်နောက်တစ်ခုမှာဆိုလို့ရှိရင်နံပါတ်3ရောင်းဆုံးစာရွက်140ရွက်ကိုကလေးများအဝေပေးသည်ကလေးတယောက်လင်းစာရွက်30ရာဘာကကလေးရေအတွက်20များရာချီမြည်နေစာရွက်မြည်များចန်တနည်းလို့သူကပေးထားတယ် ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ညီညာချင်းလေးရေးကြမယ်ပေါ့အဲ့တော့ရအောင်ဆုံးစာရွက်စုစုပေါင်းရေးတဲ့ခုတီးပြီးတော့ဒီချက်ကိုခါနဲ့စားရအောင်လေဟုတ်တယ်ရအောင်ဆုံးစာရွက်140ရွက်ကိုတီးပြီးတော့ကလေးတရားကိုရမယ်ရအောင်ဆုံးစာရွက်30ရွက်နဲ့စားပေးရမယ်အဲ့ဒါလေးကအဖြေလေးဟုတ်ပြီနော်အလိုလေးရမယ်နော်ကဲဟုတ်ပါပြီအခုဆက်အကူဆက်ကြည့်မယ်အကူဆက်ကြည့်တော့မြည်လို့ရမယ်ကိုစဉ်းစားမိဆိုပြီးတော့စဉ်းစားကြတဲ့ခါကျတော့အိုက်မ 10အုပ်စု140စွန်း10အုပ်စု14စု10အုပ်စု14စု30က10အုပ်စု3စုအဲ့ဒါကြောင့်မလို့14ကို3နဲ့စရင်3လေးလီစနစ်ပဲဝင်လို့ရမယ်ဟုတ်ပြီနော်3 9လီဆိုတော့15ဖြစ်သွားပြီဝင်လို့မရတော့အဲ့တော့3လေးလီ14 15ရေးရနှုတ်လို့မရအောင်အဲ့ဒါကြောင့်မလို့3လေးလီစနစ်ပဲဝင်လိုက်မယ်14ရေးရစနစ်ကိုနှုတ်တော့ဗာချင်းမလဲအကျဉ်းနှစ်ကျန်ပါသေးတယ်အဲ့ဒါကြောင့်မလို့140ကို30နဲ့စားမယ်ဆိုရင်လေ ပါရမှာလေအဲ၄ရမှာဖြစ်ပြီးတော့အကျင်းကတော့ဘယ်လောက်ဈေးမလဲအဲ20ဈေးမှာမေခေဟုတ်ပြီနော်ခေဒါလေးကိုရမယ်နော်ခေအဲ့ဒါဆိုရင်အခုဆက်ကြည့်မယ်အဖြူအချင်း까요တော့30ကိုဘာနဲ့ညောင်မလဲအဲ၄နဲ့ညောင်မယ်၄3လी 7နဲ့ဆိုတော့190၄3၄3၄3 190ဆိုတော့190 190ကိုအကျင်းဘယ်လောက်နေပေါင်းပါလဲ อันนี้เซียนเนี่ยบ้างมาอะละส่วนพี่อ่ะบลายอดละมาเลยอ่า140ยอดมาพอหุบพี่เนาะโอเคอะละส่วนนี้นะมาเลยอภิเด้ทุยามเลยอะพี่บลูเลทุมาเลยส่วนอ่ากะเลอีกแต่4ยอดหุบพี่เนาะสายแวสายแว20ยอดจานเหมโอเคหุบพี่เนาะ โอเคแล้วそういうนัมเบอร์นี้ก็เซตไปแล้วตรวจจี้อ่ะอ๋อโอเคนัมเบอร์นี้เล็กก็ต่อตัวนี้อ๋อตรวจจี้ไกลป่ะโอเคตบปิดไปเลยそうインเชรุพี่เลียีโหตายจี้อ่ะอ๋อโอเคดีมาそうインบลูยามเลย အဲတက်ပြီးတော့အဖြေလေးကိုလည်းရှင်းကြရမယ်။ကဲဒါဆိုရင်ဒီလိုအဖြေလေးထိုက်ကြည့်ရအောင်။အဲ20၄လီ70 90တည်းက70ကိုနှုတ်တော့အကျွင်းက30ရတယ်ဟုတ်ပြီနော်နံပါတ်ကအကြီးမှာ။ကဲနံပါတ်ခကွေ40 8လီဘယ်လောက်လဲ? 70ဟုတ်တယ်နော်90တည်းရ70ကိုနှုတ်တော့အကျွင်း30ကျန်နေ။နံပါတ်ဂငေ150ကို60နဲ့ စားတယ်ဟုတ်ပြီနော်အဲ့တော့60နဲ့120 150တွေက120ကိုတော့အကျဉ်း30ကျန်နေနောက်တစ်ခုနံပါတ်7 390 sorry 420ကို70နဲ့စားတယ်အဲ့တော့70ဘယ်နယ်လီဝင်လိုက်မလဲအား9လီဝင်လိုက်တယ်70 9လီ400အဲ့တော့အကျဉ်းက 20จิ้นเนี่ยหุบพี่เนาะหน้าตะคูนัมเบอร์5นัมเบอร์5มาสื่อยิน390อซา80ซอတော့390ကို80เนี่ยซ้ําမြေခို5လီ85လီซอတော့35 350အဲ့တော့390တွေရ350ကိုနှုတ်တော့ sorry အကျဉ်းအ60ကျန်နေဟုတ်ဘူးနော်နောက်တစ်ခုနံပါတ်7 0 900ကို60နဲ့စားမယ်900ကို60နဲ့စားမယ်ဆိုလို့ရှိရင်ဘယ်လောက်လီဝင်ရရမလဲအာ900 9လီ400နဲ့60အဲ့တော့900ရဲ့450နှုန်းတော့60ကျွင်းကျန်နေဟုတ်ဘူးနော်အဲ့တော့တားဦးသမီးတို့ကဒါလေးကိုလွေ20လီနဲ့ ထွေရင်ပို့ပြီးတော့အဆင်ပြေရဲ့အချိန်မအားတော့မှာပြထားရဲ့ဥမာလေးတိုင်းတွဲရင်ပို့ပြီးတော့အဆင်ပြေပါတယ်เนาะအဲ့တော့ဘလိုမျိုးလေးလဲဆိုလို့ရှိရင်ဒီမှာ90ဆိုတာ10အုပ်စု90စု20ဆိုတာ10အုပ်စုစု9စုအဲ့တော့9ကို2နဲ့စိုင်းအာ2 4လီချစ်ဆိုတော့9ဒီက9ဒီကချစ်ကိုနှုတ်တော့100ကျန်နေအဲ့တော့နောက်က30ကျန်နေဆိုတော့အကျဉ်း104ကျန်တာပေါ့ဟုတ်ပြီเนาะအဲ့လိုမျိုးလေးတွဲခြင်းပို့ပြီးတော့လဲကုမဲချင်ပါတယ် โอเคอ่ะส่วนเจอหน้าตัวคู่ก็เสร็จจบแล้วทีนี้ยาวตรงสายแว่69ยวก็กะเลี้ยนอ้าวีไปติกะเลี้ยเดียวเลยยาวตรงสายแว่22ยวซิยามากะกะเลี้ยอีกตัวมี2ซิยาจีมีนี่สายแว่มี2จันตะนี้ซุปิแล้วดูอ่ะไปทาบ่าได้ไอ้มายาวตรงสายแว่69ยวဖြစ်တဲ့เจ้าမလို့680က10ဦးစု60အနောက်က9က2ဦးစု9ခုနဲ့ပေးထားတယ်အဲ့တော့ညံ့ချင်းလေးရေးမှဆိုရင်ဘယ်လိုရေးရမှာလဲညံ့ချင်းနေမှာ เออหอบได้66กอนอัสา21ซุปิยอดิเจ้ามาဖြည့်လိုက်มั้ย66อัสา21ซุปิยอဖြည့်လိုက်มั้ยဒီလိုဟုတ်ပြီเนาะโอเคအဲ့တော့နမကာကြီးซားလက်ဤเซเนียတွင်กิ้งတစ်คู่ခုရှိပါดล่ะတဲ့ซားလက်ဤเซเลียมากิ้งတစ်คู่ခုရှိနိုင်ล่ะမရှိဘူးဘာလို့လဲဆိုလို့ချင်းတီกิ้งကချက်ဖြစ်နေပြီးတော့ซားกิ้งက 27ဖြစ်နေရဲအဲ့တော့27တလီဆို27ဖြစ်သွားရရှိသေးတာ27ကိုနှုတ်လို့မရဘူးအဲ့ဒါကြောင့်မလို့တိကိန်းရငယ်နေရတဲ့အတွက်ကြောင့်မလို့ဒီချေတို့အဲ့ဒါကိုကိန်းတလုံးနဲ့ဝင်လို့မရဘူးအဲ့တော့ချက်ကို27နဲ့မစားနိုင်ဘူး number ပထမတစ်ဆင့်อ่ะ number ခါကိုဆက်ကြည့်မယ်စားကိန်း27ကို20ထားပြီးစားလက်ကိုခမန်းပါရဲအစားကိန်း27ကို20ထားပြီးစားလက်ကိုခမန်းမယ်ဆိုလို့ရှင်ဘာရမလဲဆိုရင်ချက်ဆက်ကွန်အစား20ဟုတ်ပြီနော် အဲ့တော့80အစ20ဆိုရင်ဘယ်နေဝင်နိုင်တယ်လဲဆိုတာကိုဒီရိုးဆက်ပြီးရကြည့်မယ်ခမန်းစားလက်ကိုအတုံးပြပြီး80အစ21ကိုဒေါင်းလိုက်ွက်ပါတဲ့အဲ့တော့ဒေါင်းလိုက်ွက်မယ်ဆိုတော့ခမန်းစားလက်ကိုမူတည်ပြီးတွက်ရမှာဆိုတော့21ဆိုရင်ဘယ်နဲ့လီဝင်မလဲအဲဟုတ်တယ်21လေးလီဝင်ရမှာအဲ့တော့21လေးလီဝင်ရမှာဆိုတော့21လေးလီဆိုတော့အဲ့ဒီသုံးမှတ်မှာလေးဟိုတင်လိုက်မယ်ဟုတ်ပြီနော်လေးဟိုတင်မယ် ကမ္မမလေးကိုတင်မယ်တင်ပြီးရခါကျေ आ, ာင်း28လေးလီဘလာရရမလဲအမ်84ရရမှာပေါ့အဒီကမှာ80လေးလို့ရေးမယ်အဲ့တော့789 84ကိုမပါလို့လိုက်มาလဲအမ်နှုတ်လိုက်မယ်နှုတ်လိုက်တော့ဘလောက်ကျမှာလဲအမ်94နှုတ်3ကျမှာပေါ့အကျင်း3စားလက်4ဟုတ်ပြီနော်ဒါလေးရပါတယ်ကဲအဲ့ဒါဆိုနောက်တစ်ခုစကြည့်အောင် 66အစား27ကိုဒေါင်းလိုက်အတွက်ပုံဆိုပြီ आ, းတော့သူကအိမ်မှာစဉ်းပြထားတယ်အဆင့်27ကစားလက်ဒီမြည်သည့်နေရာမှာစတင်တည်ူသတ်မှတ်ပါတယ်အဲ့မှာအဖြူအောင်ကွက်လေးမျိုးပေးထားတယ်27စားလက်ကိုတင်မယ်ဆိုရင်ခက်မှန်းရမှာစားလက်တင်ရမယ့်နေရာကိုစဉ်းစားရအောင်စဉ်းစားမယ်ဆိုတော့အဲ့မှာစားလက်ကအဆောရီ27တိကိန်းက66အဲ့တော့ချေက10ခန်းနေရာမှာဒီလိုကစားလက်ကိုတင်တင်လို့ရလားမရဘူးလားကြည့်ကြည့်လိုက်တော့ တီခင်းကချက်ပြစ်ပြီးတော့စားခင်းက21ဖြစ်နေတယ်အဲ့တော့စားခင်းကပိုကြီးနေရောဝင်လို့မရဘူးဟုတ်ပြီနော်အဲ့ဒါကြောင့်မလို့စားလက်ကိုပဲပုံမှန်တင်မလဲဆိုရင်ခုံပေါ်မှာတင်မယ်ဟုတ်ပြီနော်အဲ့တော့စားလက်ကခုည10ညမှာမရှိတော့ဘယ်နဲ့ပြောက်သွားမှာလဲအခုညမှာရောက်သားမယ်အဲ့ဒါကအစစ်တက်အစစ်နှစ်စားလက်ကိုခမန်းမှာတဲ့စားလက်စားခင်း21ကို20ထားပြီးစားလက်ကိုခမန်းမယ်ဆိုရင်20ပဲနေလီဝင်လို့ရမယ်လေ အေးဟုတ်တယ်24လီဝင်လို့ရပါတယ်24လီ80ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်အောက်ဆုံး7လီကြီးကြမယ်21 4လီဆိုပြီးတော့စားလက်လီကိုအပေါ်မှာတင်လိုက်ပြီကဲနောက်တစ်ဆင့်စားလက်လီကိုအပေါ်မှာတင်လိုက်ပြီဆိုလို့ရှိရင်21 4လီ84 80ခုအားမှာရေးလိုက်မြေကဲအဲ့တော့ကိန်းရေးပြီးရင်နှုတ်တဲ့အဆင့်ဆိုတော့8960လီကိုနှုတ်တော့၃ဂျန်နေအဲ့တော့ပထမအဆင့်က80ခုကို21နဲ့စားပြီးစားလက်လီကို900တွင်တင်ပါဆိုရင်အဆင့် ဒုတိယအဆင့်က23ကို0နဲ့မြှောက်ပါဆိုတဲ့အဆင့်မြှောက်လိုက်တော့64ရတယ်။အဲ့တော့နောက်ဆုံးအဆင့်ကတော့69မှ84ကိုနှုတ်ပါဆိုတဲ့အဆင့်69နဲ့84ကိုနှုတ်လိုက်တော့300ကျန်နေ။အဲ့တော့အောက်ကကွက်ထဲမှာ69အစား23ဆိုတော့အကျဉ်ဘယ်လောက်ရမလဲဆိုတော့ဖြည့်ပေးရမယ်။အကျဉ်ကဘယ်လောက်ရမှာလဲ။အဲ၄ရာမှာ sorry ဆလတ်က၄ရာမှာအကျဉ်ကဘယ်လောက်ရမလဲ။300မှာအဲ့ဒါကြောင့်မလို့သူ့အောက်ကကွက်လက်ထဲမှာလေးအဖြည့်လေး கே ပြရမယ်တအားတို့သမီးတို့ဘလောက်လဲအဲကလေးရေအတွက်၄00သာရကတာမနည်းရတယ်ဂျမလေးအဲ3ရွက်ဂျမာဖြစ်ပါရဲ့ကဲဟုတ်ပြီเนาะကဲအဲ့ဒါဆိုရင်ဒီတော့နောက်တစ်ခုဆက်သားရအောင်ကဲနံပါတ်3အောက်ပါတို့ကိုတက်ပြီးအဖြေကိုချိန်ခိုက်ပါကဲဒီပုစရာလေးရအဖြေလေးယူချိန်ခိုက်ပြရမှာဖြစ်ပါရဲ့เนาะချိန်ခိုက်တယ်ဆိုတော့တအားတို့သမီးတို့တိမယ်လို့ဂျမပါရးခင်းတဲ့ရးခင်းတဲ့ဆားလက်ကိုမြောင်း ယူလို့ရတဲ့အဖြစ်ကိုအချင်းနဲ့ပေါင်းလိုက်ရင်အဲတီဂိင်းပြင်ရတယ်ဆိုရင်တားတော်သမီးတို့တီဂိင်းညှတူတယ်ဆိုရင်တားတော်သမီးရဲ့အဖြစ်ကအမှန်ပါလေပေါ့နော်။ကဲအဲ့ဒါဆိုနံပါတ်3လေးကိုတက်ကြည့်မယ်။60လေးကိုစနစ်နဲ့စားမယ်။စနစ်ပနလီဝင်လို့ရမလဲဝင်ကြည့်မယ်။68ကို33နဲ့စားမယ်။ပနလီဝင်လို့ရမလဲစဉ်းစားမယ်။ဟုတ်ပြီနော်။ကဲပြီးသားပါဆိုရင်ဒီချေတို့အဖြစ်လေးထိုင်ကြည့်ရအောင်။ okay ဒီမှာ64ဆိုရင်စနစ်နဲ့စားမယ့်ဆိုရင်စနစ်ပန္နလီဝင်လို့ရမလဲဆိုရင်စနစ် sorry 48ကိုစနစ်နဲ့စားမယ့်ဆိုရင်စနစ်0လီ40ချင်အဲအဲ့တော့46ချတရား46ကိုနှုတ်တော့3ညာဆိုတော့အကျဉ်း3ညာအဲ့တော့သူကစားလက်၄ဖြစ်ပါတယ်အကျဉ်းမကျအောင်ဟုတ်ပြီနော်ဒီမှာခွေ66ကို33နဲ့စားမယ့်ဆိုလို့ရှင်33နှစ်လီဘယ်လောက်လဲ66အဲ့တော့68 0 66ကိုနှုတ်ရင် นิด้วยเนี่ยอาจารย์หมูซาลัดนี่อ้วยนิดิဖြစ်ပါတယ်။ကဲနောက်တစ်ခုဆက်ကြီးအောင်။နံပါတ်၄။ကဲနံပါတ်၄မှာဆိုရင်နံပါတ်7ကြီးอ่ะနေပြောษาွဲထိရှိမြဲ။အဲ့တော့နံပါတ်၄ပုတ်ษาလေးကိုတအားသမီးတို့တွေ့ကြီးပါ။ကဲတွေ့ကြီးပြီးတော့အရင်ဒီခြေတို့ဖြေလေးယူတိုင်းကြီးအောင်။63ကိုနံပါတ်7ကြီး63ကို23နဲ့ษาရင်23 34 63ဖြစ်ပါတယ်။အဲ့တော့ကျွန်တော်အဖြေက3ပါ။ နာတက64ကို40နဲ့စားရင်42.4 64ဖြစ်ပါတယ်။ဒါကြောင့်စားလက်က2ပါ။နံပါတ်ကင96ကို24နဲ့စားရင်24.4 96ဖြစ်ပါတယ်။ဒါကြောင့်မို့လို့စားလက်က4ပါ။နံပါတ်က91 82နဲ့စားရင်18.4 91ဖြစ်ပါတယ်။ဒါကြောင့်မို့လို့စားလက်က8ပါ။နံပါတ်က98ကို32နဲ့စားရင် 38ဘယ်နဲ့လီဝင်လို့ရမှာလဲအဲအား3လီပဲဝင်လို့ရမှာ38 3လီ63အဲ့တော့68ထဲက63ကိ ए, ုနှုတ်ရင်ဘာကျမှာလဲအဲအကျဉ်း5ကျန်ပါတယ်ဟောပြီနော်ကဲနောက်တစ်ခုနံပါတ်76ကို22နဲ့စားမှာ89ကို22နဲ့စားမှာဆိုရင်20 ၂၄လေးလီပဲဝင်လို့ရမယ်24လေးလီ68 69ရေးရနေ60ချစ်ကိုနှုတ်လို့ရှင်ဘယ်လောက်ကျင်းမလဲအဲ1ကျင်းနေအဲ့တော့စားလက်လီအကျွန်း1ဖြစ်ပါတယ်အဖေကဲနံပါတ်7လေး29ကို73နဲ့စားမယ်ဆိုရင်73 2လီဝင်လို့ရတယ်73 2လီက26အဲ့တော့29ရေး26ကိုနှုတ်ရင်အကျွန်း3ကျန်ပါတယ်အဲ့တော့ อภีร์ก็ซาละ2อจิน3ဖြစ်ပါတယ်။ကဲနံပါတ်စာကို83ကို23နဲ့စားမယ်ဆိုရင်23 3လီဝင်လို့ရပါတယ်။23 3လီ69ဖြစ်ပါတယ်။အဲ့တော့83 369ကိုနှုတ်ရင်အကျဉ်းနှစ်ကျန်ပါတယ်။ဒါကြောင့်မလို့နံပါတ်စာကိုရအပြေလေးကစာလက်က3အကျဉ်းက1ဖြစ်ပါတယ်။ကဲနောက်တစ်ခု74အစား23ကိုမြေတိုးတွက်ရင်ကိုစဉ်းစားပါတဲ့။အဲ့တော့ ဒီဘက်လူကိုကြည့်မယ်စားကိန်း23ကို20ထားပြီးတော့စားလက်ကိုခတ်မှန်းကြည့်မယ်အဲ့တော့20ထားလိုက်တယ်ဆိုရင်85ကို20နဲ့စားမယ်ဆိုရင်24လီ70အဲ့တော့တကယ်စားလက်က4ဟုတ်လားမဟုတ်ဘူးလားဒီလိုဆက်ကြည့်ကြအောင်မခါဝေးပါခတ်မှန်းစားလက်4ဒီအောက်တင်ပြထားတဲ့အတိုင်းကြီးလွန်းသည်အောက်ပေါ်ပြပါအသုံးပြုပြီးစားလက်ကို မြေတို့ပြင်စင်ရမီးကိုချက်ပြပါဆိုပြီးအမှကြည်မြေ23နည်းရနေပြီးတော့တကယ်လို့ဒီချေတို့က4လီဆိုပြီးတော့20လီ80ဆိုပြီးဝင်လိုက်မယ်ဆိုရင်အကူဆက်ကြည့်ကြအောင်တဲ့အဲဒီတော့23သူ့အမှန်တကယ်စာရင်းက23ရှိတာအဲ့ဒါကြောင့်မလို့23 4လီဆိုရင် အဲ့ជីသွားမှပို့ပြီးတော့69ဖြစ်တာမှာဟုတ်တယ်မလားအဲ့တော့84လေးလေး19ကိုနှုတ်လို့မရနိုင်ဘူးအဲ့ဒါကြောင့်မလို့တခြားလူကជីစားကင်ကစားလက်ကជីလို့နေရတဲ့ကြောင့်မလို့တက်လီချှော့လိုက်မယ်23 4လီဝင်လို့မရဘူးတော်ဘယ်မှာဘလောက်လီဝင်နိုင်လဲအဲ့တက်လီချှော့လိုက်တော့တင့်ငယ်ဆိုတော့တက်လီချှော့တာတက်လီချှော့လိုက်တော့23 3လီ69အဲ့တော့84လေးလေး69နှုတ်ရင်အဖြစ် အကျဉ်း19ရရတဲ့နောက်တစ်ချက်ပြီးတော့ဝန်လုပ်မိရပါဘူးเนาะကဲစကြည့်မယ်အဲ့တော့နံပါတ်5ကိုတွေ့ကြည့်ရအောင်အောက်ပါရုပ်ကိုစားလက်ခံမှန်ပြီးတွေ့ပါအဲ့စားလက်ခံမှန်ပြီးတွေ့ပါဆိုတော့အမ်အဲ့တော့နံပါတ်7 50ချစ်အစား74ကိုတအားတို့တမိတို့ကဘယ်လိုတွေ့မလဲဆိုရင်အမ်ခံမှန်စားလက်ပေါ့74ဆိုတာကိုတဆယ်ထားပြီးတော့စားကြည့်မယ်နံပါတ်8ကွေအဲ့ဒါပြလို့ရှိရင်74အမှန်တိုင်းနေ စက္ကမန်ဆားလက်ကအမှန်တကယ်ဆားလက်ထက်နေပို့ပြီးတော့တူရဲ့လာတွက်လို့ရရဲ့လာဆိုတော့ပြင်ပြီးတေ व, ာ့ချင်ကြီးကြီးမြင်ဗက်မခောက်ကြီး68အစာ30နှစ်ကြဲဒါဆိုရင်လဲ68ကို30နှစ်နဲ့စားမယ်ဆိုရင်ဒါတို့တမျိုးကခတ်မှန်ဆားလက်ရအောင်စားခင်းကိုခမန်စားခင်းနဲ့30အနေနဲ့ထားပြီးတော့68ကို30နဲ့စားပြီးတော့ထားပြီးတော့ စာကြည့်လိုက်မယ်စာကြည့်လိုက်လို့ရှင်စားလက်ကဘလောက်ရလဲမှတ်ထားမယ်မှားတာပြီးအမှန်တကယ်62ကို32နဲ့သူ့ပေးထားတဲ့အတိုင်စာကြည့်လိုက်မယ်စာကြည့်လိုက်လို့ရှင်အပြေကဘယ်လိုဖြစ်နေမှာလဲဒူလားမဒူလားပေါ့နော်စားလို့ရနိုင်လားခက်မှန်စားလက်ကစားလို့ရနိုင်လားជីလုံးနေလုံးနေလာဒါလေးကိုတစ်ခါလောက်ပြန်ပြောချက်ကလေးကြည်မယ်ဟုတ်ပြီနော်ကဲအဲ့တော့ကားငဲကားကြည့်လေအဲ့ဒီတိုင်းလေးပဲတွေ့ကြည့်ပါကဲပြလို့ရှင်ဒီချေတော့အပြေလေးဒီတိုင်းကြည်အောင်ပါ အဲဒီမှာဆိုနမကကြီး57ကိုဆက်လေးနဲ့စားမယ်57ကိုဆက်လေးနဲ့စားမယ်ဆိုရင်57ဆက်လေးအဲလေးလီက56အဲတော့57 256ကိုနှုတ်တော့အဲအကျဉ်းနှစ်ကျန်ပါတယ်အဲတော့နမကကြီးကစားလက်လေးအကျဉ်းနှစ်နောက်တစ်ခုနမခဝေးနမခဝေးက67အစား32ဆိုတော့32ကိုစားမယ်ဆိုရင်32 တလီရယ်ဝင်လို့ရတယ်အဲတော့30နစ်တလီ30နစ်ဆိုတော့60 330နစ်ကိုနှုတ်တော့အကျွင်းက29ကျန်ပါသေး යි အဲတော့ဆလတ်နမခါဝီရဲ့အပြီကဆလတ်တိအကျွင်း29နမခါငေ60အစား29ဆိုတော့91ဘယ်နှစ်လီဝင်လို့ရမလဲအဲနှစ်လီဝင်လို့ရတယ်29နှစ်လီ40နစ်အဲ60တိရ40နစ်ကိုနှုတ်တော့အကျွင်း77ကျန်ပါသေး යි ကေနားတခုနံပါတ်52 39 52နဲ့34ကို34 52ကို34နဲ့စားမယ်ဆိုရင်34အဲ3လေးဝင်လို့ရတယ်34 3လေးက50ဖြစ်ပါတယ်အဲ့တော့52 34ကိုနှုတ်ရင်အကျဉ်း30ရပါတယ်ဒီဟုတ်ပြီနော်ဒါစဉ်တအားတမျိုးနံပါတ်5လေးကိုလည်းရမယ်ထင်ပါတယ်နံပါတ်6ကိုဆက်သွင်းရအောင်အောက်ပါပေါ်ပြချက်ကိုအတို့အပြူပြီ50စင်အစား34ကိုမြေတိုးတွဲရမယ့်ကိုရှင်းပြပါတယ် အဲမအကြည့်လိုက်မယ်86ကိုဒီပီ76နဲ့ရေကစားကေ76နဲ့စားမယ်ဆိုရင်74 9လေးဆိုရင်60ချက်အဲ့တော့86တ ਿਆਂ 68ကိုနှုတ်လို့မရဘူးဒါကြောင့်တလီချောလိုက်မယ်ဒီချေရေဟုတ်ပြီနော်လီချောလိုက်တော့74တလီချောတယ်ဆိုရင်74 9လီမဟုတ်တော့74 1လီဖြစ်သွားပါလေအဲ6ဒီဖြစ်သွားပါအဲ့တော့74 6လီဆိုရင်84 84ဆိုလို့ချင်းရယ် အဲជីသေးရ86.84ကိုနှုတ်လို့မရဘူး။အဲ့တော့တလီထက်ချွလိုက်မဲဘလောက်လေးချွမလဲ။အဲ့တော့9လည်းမရအောင်6လည်းမရအောင်ဆိုဘလောက်လေးလဲ။အဲ14 9လေးအဲ့တော့14 9လေးဆိုဘလောက်လေး။80 86.80ကိုနှုတ်တော့အကျွင်း70နေ။အဲ့တော့စားလက်ကအကျွင်းချစ်ပေါ့။အဲ့တော့ခမန်းစားလက်ကជីလုံးနေမယ်ဆိုလို့ရှင်ဒါတို့သမီးတို့က ซาเล่အမှန်ဝင်ရပါဘို့တစ်စီချော်ပြီးတော့အလီကိုဝင်ကြီးရမယ်ဟုတ်ပြီเนาะအဲ့တော့အလီကိုခပ်မှန်းပြီးတော့ซาเล่ကိုဝင်ကြီးရယ်ဆိုရင်ဝင်တော့မရအောင်သေတာဟောတမီးဘွာတလီတလီချော့ချော့ပြီးတော့ဝင်တာရပါမှာဖြစ်ပါကြီးကဲအဲ့တော့နံပါတ်6လေးကိုခနာတုံးကပေးထားတဲ့ဥမာလီတိုင်းသူပြထားတဲ့ဥမာလီတိုင်းသားဟောတမီးတော့တကြီပါပြီးရင်းနေတဲ့အဖြေတိုက်ကြီးပါမယ် โอเคเออนัมเบอร์6มาซื้อ82โก73เนี่ยซ้ําเลยซ้ํา7394เลยวนเลยอ่ะโอเคเนาะเออ7394เลยซื้อ65อ่ะแล้ว82 169เอา98จังมาเลยโอเคนัมเบอร์8 53โก74เนี่ยซ้ํา74 3လ42အဲ့တော့53နဲ့42ကိုနှုတ်ရင်အကျဉ်း7ပြန်ပါတယ်နမခါဝီရဲ့အဖေကစားလက်3အကျဉ်း7ဖြစ်ပါတယ်နမကင61ကို73နဲ့စားမယ်ဆိုရင်73 9လ74ပါအဲ့တော့61ထဲက70လေးကိုနှုတ်ရင်အ9ပြန်ပါတယ်အဲ့ဒါမလို့စားလက်9အကျဉ်း9ဖြစ်ပါတယ်နမခါကြီ68ကို73နဲ့စားမယ်ဆိုရင်73 10လီ 90ခြေဖြစ်ပါတယ်ခြေစစ်389ဘုံတော့အကျွန်း30အဲ့တော့နမခါကြီးရဲ့အဖေလေးကအကျွန်း6စားလက်30ဖြစ်ပါတယ်နမ9 90ကိုစနစ်နဲ့စာမယ်ဆိုရင်စနစ်5လေး60အဲ့တော့90တွေက60ဘုံတော့အကျွန်း30ကျွန်းနေဒါကြောင့်မလို့နမ9ရဲ့အဖေလေးကစားလက်5အကျွန်း30ဖြစ်ပါတယ် နံပါတ်85ကို sorry နံပါတ်70 85ကို14နဲ့စာမဲဆိုရင်14 6လी 80လေးဖြစ်တယ်အဲ့တော့85ရဲ့80လေးဦးတော့ authentic ကျန်နေဒါကြောင့်မို့သူရဲ့ဒီလေးက salad 6 authentic ဖြစ်ပါတယ်။ကဲနောက်ထပ်ဆက်ပြီးလည်လမ်းကြာမယ်။အဲ့နံပါတ်8 87အစား79ကိုမြည်တိုးတွေ့ရမြည်ကိုစဉ်းစားပါတဲ့87အစား79အဲ့တော့87အစား စကူကိုတက်မယ်ဆိုလို့ရှိရင်အစာလက်ကိုခမန်းပြီးတွက်ရတယ်အဲ့မှာကလေးနှောက်ရယ်တွက်နေ2မျိုးနဲ့တွက်ထားရယ်ကဲစုစုဘယ်လိုတွက်လဲဒီချေလို့ကြည့်ရအောင်စုစုကကျမကအစာကင်းစကူကို10ထားပြီးခမန်းကြည့်လိုက်တယ်တဲ့86အစား10ဆိုပြီးတော့86ကိုအမှန်ဆိုရင်16နဲ့စားမှာ तू က10ဆိုပြီးတော့အစာလက်ကိုလျှော့ပြီးခမန်းလိုက်တယ်ခမန်းလိုက်တော့10 9လီ90ဝင်လိုက်ပါရယ်အဲ့တော့အကျွင်းချစ်ကြင်တာပေါ့နော်အဲ့တော့ထုံထုံအကြတော့တွက် တနင်္ဂနွေက69ကို20လုံးနီးရယူရဲ့တောက်တော်သူမျိုးရှိမှနီးရတံမိုးတွေယူပြီးတွက်ခဲ့ပြီးသားနီးရတံမိုးတွေအချောင်းကိုတွက်ခဲ့ပြီးသားပြီးလေးလာခဲ့ပြီးသားဆိုတော့နီးရတံမိုးခမန်းတတ်မယ်ထင်တယ်69ဆိုလို့ရှိရင်အဲနီးရ10ပြည့်ကင်းကိုခမန်းရင်အဲ20နောက်ပါရှိရဲ့ခုကိန်းနေရာကိုကြည့်တော့ခုကိန်း9ဖြစ်နေတော့အဲ96 979ဆိုရင်နောက်က10ပြည့်ကင်းကိုယူရမှာဆိုတော့20ကိုယူလိုက်တာတနင်္ဂနွေအရှိက သင်ကနီးရအခမ်းခွန်ပါစေနီးရတမှုနီးရကိုခံမှန်းချင်းဆိုတော့တွန်နေね तू ကနီးရယူပြီးတော့တွက်လိုက်တာဟုတ်ပြီနော်အဲ့တော့ဆားလက်ကိုတိုးပြီးခံမှန်းလိုက်တာဆားခင်းအောင်တိုးပြီးခံမှန်းလိုက်တာပေါ့နော်တိုးပြီးခံမှန်းလိုက်တယ်ဆိုတော့20ယူလိုက်တယ်အဲ့တော့23လီ60ဟုတ်ပြီနော်အဲ့ဒါဆိုရင် तू ဆားလက်ကဘယ်လောက်ကျင်းပါလဲအာ7ကျင်းပါပေါ့နော်အဲ့တော့ နမခါကလေးဆက်ကြည့်မယ်90ကျေစား16ကိုထွန်းထွန်း20တိုင်းအတွက်ပါအဖော်ပြပါအချက်ကို၃ပြီး20ကိုရှင်းပြပါမှာဆိုတော့16ကို16 3လीဆိုလို့ရှိရင်59 59ဆိုတဲ့ခါကျတော့27ကျင်းနေအဲ့တော့27ဆို16တစ်ခုပုံပြီးတော့បာဖြစ်နေလေးရယ်ជីနေတာစတီးကင်းရជីနေသေးတယ်အဲ့ဒါကြောင့်မလို့တစ်ជីနေတဲ့အတွက်ကြောင့်မလို့အငယ်လုံးနေတဲ့အတွက်ကြောင့်မလို့တစ်တက်တိုးလိုက်မယ်တိုးလိုက်တော့တလီထထိုးလိုက်တော့ စကေ s s li, laughs, ာလေးလေးစကောလေးလေး096 96 396ကိုနှုတ်တော့နေ့ကျန်လေဒီပုံစံလေးလ िला ကြင်အဖြစ်ဒီချေတို့ကဘာတည်ရလဲဆိုရင်ခတ်မှန်းစားလက်ကငယ်လုံးနေလို့ရှင်စားလက်ကိုတည်ရပို့တက်တိုးပြီးဝင်ကြရမယ်ဟုတ်ပြီနော်အချိန်မတော်ကလေးလာခဲ့တာကစားလက်ကငယ်လုံးနေရယ်ဆိုရင်ကြီးလုံးနေရယ်ဆိုရင်စားလက်အမှန်ကိုရပါတော့အတွက် အာတစ်စီချော်ပြီးတော့ဝင်ရတာဒီမှာကြောက်တော့ခမန်းစာလက်ကငေလုံးနေမယ်ဆိုရင်စာလက်အမှန်ကိုရအောင်ရပါတော့မှာလေအဲတစ်စီတိုးပြီးတော့ဝင်ကြည့်ရမှာကဲအဲ့တော့ဒီဥမာလေးကိုကြည့်ပြီးသားရိဆိုရင်ဒီကျေတော့နောက်ကလေ့ကျင့်ငန်းလေးကိုလို့သင်ခန်းစာလေးကိုလို့ကြည့်အောင်တွက်စာနံပါတ်9လေးတွက်ကြည့်ရ60ခုအစားဆက်လေးကိုစာလက်ခမန်းမီတွက်ပါဆိုစာလက်ခမန်းမီဆိုကဲဘယ်လိုမျိုးလေးတွက်ကြည့်မလဲစကုပ်ကိုမထားလိုက်မလဲကျွန်တော်ရတဲ့ဒီတိုင်းတွက်မယ်ဆိုရင်အဲနေဆက်ထားလိုက်မေး 20เบเนลีหมอมเลย24ลีอ70เออ60คนนี่ก็70ลงတော့7คนจินเนี่ยเออขม้านซาละกะอภิย่านไหนล่ะไม่ย่านไหนมูล่ะปอนเนาะเกดชะรุผีเลตไตจิอ่ะเกดิมาบ่า16 5ลีเนี่ยวนไล่มั้ยหอบิเนาะเกอ่ะสวยจิ้นเลียบล็อกจังมาเลย အဲညစ်ကြပါလေ။ကဲအဲ့ဒါဆိုနောက်တစ်ပုတ်ကိုဆက်ထွက်ကြည့်အောင်နံမ6။ကဲအဲ့ဒါသူ့ပေးထားတဲ့ပုံစံလေးကိုတအားသတိမျိုးကစားလက်ကိုခမံပြီးတော့တွေ့ကြည့်ပါ။ကဲစားလက်ခမံမယ်ဆိုလို့ချင်းအရင်ဆုံးဗာကင်းုံခမားရမှာလေ။ဟုတ်တယ်စားကင်းလေးကိုနီးရယူပြီးတော့ခမံကြည့်မယ်။ဟုတ်ပြီနော်။အဲ့တော့အဲ့မှာယူလို့ရှိရင်တအားသတိမျိုးကခမံစားလက်ကိုကငယ်လုံးနေရဲဆိုလို့ချင်းဗားတော့ရမှာလေ။အဲတစ်တူယူရဝင်ရမယ်။ ကမန်းစားလက်ကကြီးလွနေရယ်ဆိုရင်အန်တစ်စီချောပြီးတော့ဝင်ရမယ်ဒါလေးကိုသတိထားရမယ်ကဲပြီးတော့ပြီးဆိုနေချက်တော့အဖြေလေးတိုင်ကြည်အောင် Okay ဒီမဲ့ချက်မှာဆိုရင်62ကို38စာရင်38နှစ်လီဝင်ရပါမယ်38လီဆိုရင်84အဲ့တော့62တွေက84ကိုတော့အကျဉ်းချစ်ကြပါတယ်ဒါကြောင့်မလို့ဒီမကကြည်ရဲ့အဖြေလေးကစားလက်နှိအကျဉ်းချစ်ဖြစ်ပါတယ်မကခွေ 63ကို29နဲ့စာရင်29 3လီ79အဲ့တော့63နဲ့79နှုတ်တော့အကျွန်း6ကျန်ပါသေး යි ဒါကြောင့်မလို့နမခဝေးရဲ့အဖေကစားလက်3အကျွန်း6ဖြစ်ပါသေး යි ခင81အစား71အဲ့တော့71ဗန်းလေးဝင်ရမလဲဆိုရင်၄လီဝင်ရမယ်71လီ490နှစ်81ထဲက90နှစ်ကိုနှုတ်တော့အကျွန်း6ကျွန်းပါသေး යි ဒါကြောင့်မလို့သူရဲ့အဖေက စာလက်လီအကျွင်ကိုဖြစ်ပါရဲ့နမကကြီး60ကို26နဲ့စာမယ်ဆိုရင်26နှစ်လီဝင်လို့ရပါတယ်56ပါအဲ့တော့60ရေးက56ကိုနှုတ်ရင်အကျွင်၄ကျန်ပါရဲ့ဒါကြောင့်မို့လို့စာလက်နှစ်အကျွင်လေးဖြစ်ပါရဲ့ကာကြီးရဲ့ပြရငှအောင်ဆက်သွားမယ်ငှမှာဆိုလို့ရှိရင်64အစား29 64ကို29နဲ့စာမယ်ဒီလိုဟုတ်ပြီနော်64ကို29နဲ့စာမယ်ဆိုလို့ရှိရင် ၂၈၃လီဝန်လို့ရတယ်၂၈၃လီ၈၃အဲတော့၈၄လီ၈၃ကိုနှုတ်တော့အကျဉ်း၃၀ ਨੇ ဒါကြောင့်မလို့အပြေကစားလက်၃အကျဉ်း၃ဖြစ်တယ်နမတ်စာလုံး၆၀ ని ကို71နဲ့စားမယ်ဆိုရင်71၅လီပါ71၅လီရဘလောက်လဲအဲ60ဖြစ်ပါတယ်ဒါကြောင့်မလို့60 ని ထဲက60ကိုနှုတ်တော့အကျဉ်း1ကျန်ပါရဲ့ဒါကြောင့်မလို့နမတ်စာလုံးရဲ့အပြေလေးကစားလက်5အကျဉ်း1ဖြစ်ပါရဲ့ 계나တခုနံပါတ်785အစား96 70က26နဲ့စားတော့283လी 283လीဆိုရင်ဘလောက်လဲဆိုလို့ရှင်74အဲ့ဒါ75နဲ့74လို့တော့အကျဉ်းတစ်တယ်။ဒါကြောင့်မလို့သူ့ရဲ့အဖြေလေးကအကျဉ်းစားလက်3အကျဉ်းတစ်ဖြစ်ပါတယ်။နံပါတ်ဇာ52ကို79နဲ့စားမယ်ဆိုရင်79 3လीက52ဖြစ်တယ်။ဒါကြောင့်မလို့ဒီပို့စာလေးမှာတော့အကျဉ်းမကြမ်းပါဘူးစားလက်က သူရအပြိဆတ်လက်ကတော့သုံးဖြစ်ပါတယ်။ကဲဒါဆိုရင်တော့တကူဆက်ตรวจရအောင်။နံပါတ်7နံပါတ်7က254အဆာ38ကိုမြည်တို့တွေ့ရမြည်ကိုစဉ်းစားမြည်ရဲ့။နံပါတ်7စားလက်ကိုမြည်တိကဏန်းနေရာမှာစားရည်မြည်ရဆိုတော့အချိန်မှာဒီခြေထူကစားလက်ကိုအဲခူဂိမ်းမှာ30ဂိမ်းမှာတင်လို့မြည်ခူဂိမ်းမှာတင်ခဲ့ရဆိုတော့ဒီမှာလဲကြည့်လိုက်တော့ခူဂိမ်းရယ်30ဂိမ်းရယ်ကြီးနှလုံးတင်လို့ရလားဆိုတော့မရဘူး။အချိန်ကယာဂိမ်းမှာလဲဒီဟာသူကယာဂိမ်းထိပေးကြတာရယာဂိမ်းကလဲနှစ်ဖြစ်နေရဲ့ဆိုတော့တိဂိမ်း မရာခင်းငါကစာခင်းတက်ပိုးပြီးငင်းနေရတယ်။ဒါကြောင့်မလို့ကိနှလုံးဝင်မဲ့ဆိုတော့50နှစ်50နှစ်ဆိုရင်လည်းစာခင်းတက်ကိုပိုးရငင်းနေရတယ်။ဒါကြောင့်မလို့ဒီပေါ်မှာဆာလတ်ကိုတင်ရမလဲဆိုရင်နောက်ဆုံးမှရှိရခုတ်ကင်းလေးပေါ်မှာဆာလတ်ကိုတင်ရမယ်။အဲ့တော့နံပါတ်8ခောက်ပြီးမှဆိုရင်ကျွန်တော်ကဆာလတ်31ကို30ထားပြီးခမန်းနေ။အဲ့ဒါကြောင့်မလို့30ဘလောက်ဒီဝင်လိုက်မှလဲသူကအာ38လေးဝင်လိုက်ပြီပေါ့ဟုတ်ပြီနော်။အဲ့ဒါဆိုလို့ရှိရင်31နဲ့ 254ကိ S <S ုစားကြည့်လိုက်မယ်ဒီလိုအဲ31နဲ့254ကိုစားကြည့်လိုက်တော့ဘလောက်ရရလဲဆိုရင်အဲချစ်လီဝင်ရမှာ38ချစ်လီဆိုရင်240ကျဖြစ်ပါတယ်246 Okay အဲတော့နှုတ်ကြည့်လိုက်မယ်နှုတ်လိုက်တော့ဘလောက်ရမလဲဆိုရင်အကျွင်းက sorry ပုံမှန်စားလက်က ชิ30ชิဝင်လိုက်တာเนาะအဲလိုရှစ်လေးဆိုတော့ဝင်လိုက်တော့ဘလောက်ကျင်းမလဲဆိုရင်6ကျင်းပါတယ်ဒီပို့စားလေးอ่ะဟုတ်ပြီเนาะကဲဒါလေးကိုရရမယ်ထင်ပါတယ်ကဲနောက်တစ်ခုအဲဒါဆိုရင် number 6လေးကိုတအားသမီးတို့တွေ့ကြည့်ပါမယ်တတိမိသားညီတို့အဖြစ်တိုင်းကြည့်ရအောင်โอเค148ခု21เนี่ยစားမှာဆိုရင်21ခု9လေးဝင်ရပါမယ်21 ခွန်လေးက149ဖြစ်ပါသေးတယ်။အဲ140ကျစ်149ခုနှုန်းရင်အွင့်တစ်ကျန်ပါသေးတယ်။ဒါကြောင့်မို့လို့နမကကြီးရဲ့ဖြေကစားလက်ခွန်အွင့်တစ်ဖြစ်ပါသေးတယ်။ကဲနမခါကွေ162ကို19နဲ့စားမယ်ဆိုရင်19ချစ်လီဝင်ရပါမယ်။19ချစ်လီက150ဖြစ်ပါသေးတယ်။100 160နဲ့150ခုနှုန်းတော့အွင့်30ကျွင်ပါသေးတယ်။ဒါကြောင့်မို့လို့သူ့ရဲ့ဖြေလေးကစားလက် ချအကျဉ်း30ဖြစ်ပါတယ်။နောက်တစ်ခုနံပါတ်ဃငေ156ကို32နဲ့စာမှာဆိုလို့ချင်း30နဲ့ချီလီဝင်ရပါဗျာ။30နဲ့ချီလီက150 256ဖြစ်ပါတယ်။ဒါကြောင့်မလို့ဒီပုံစံလေးญาတော့အကျဉ်းမရှိဘူးเนาะဆက်လက်ကအဖြစ်ချစ်ပါနံပါတ်ဃကြီး380နဲ့54နဲ့စာမှာဆိုရင်54 9လီဝင်ရပါတယ်။54 9လီက300 380ချစ်ဖြစ်ပါတယ်380နှစ်ထဲက380ချစ်ကိုတော့အချင်း၄ကျင်းมาတယ်ဒါကြောင့်မို့သူ့ရဲ့အဖြေလေးကစားလက်ခွန်အချင်း၄ဖြစ်ပါတယ်ဟုတ်ပြီနော်ကြည့်ဒါလေးကိုရမယ်ဒီမှာရေကြည့်နောက်တစ်ခုနံပါတ်6မှာဆိုရင်153အစား29မြို့တို့တွေ့ရမြို့စဉ်းစားပါတယ်153ကို29နဲ့စားမယ်ဆိုရင်စားလက်ကိုခမန်းပြီးတွက်ပါဆိုတော့သူကဘယ်လိုတွက်လိုက်လဲဆိုရင်ね جماعه ကစားလက်29ကို20းးခမန်းနေ20းးခမန်းတော့28လी တရားနဲ့ဘယ်လောက်လဲ50ဟုတ်ဘူးနော်အဲ့တော့အကောင်လေးရကြတော့သူကစာလက်ကို20စားခင်းကို20ပြီးတော့တာအကောင်လေးရကြဘယ်လိုတက်လဲဆိုကျွန်တော်ကစာလက်ကို25ကို30လိုနီးရရပြီးတော့တယ်30ကိုနီးလိုနီးရဝေးတလိုက်တော့35လေးနော်150အဲ့တော့100 153 150ကိုတော့ဘယ်လောက်ကျမှာလဲအအကျင်း300ကျန်နေပေါ်အဲ့ဒီကောင်လေးရတော့ဒီအဲ့ဒါဆိုဟောမှာအမှန်စားလက်နဲ့တခြားဘယ်တော့ကြည့်ဟာအမှန်နဲ့တွက်ကြည့်မယ်ဆိုတော့ကျင်းအမှန်စားခင်းညက်တွက်မယ်ဆိုတော့ကျင်း25 အလီဝင်25ပန်းအလီဝင်မလဲအမ်6လေး25 6လေးဝင်လိုက်မြေ25 6လေးစင်ဘလောက်လဲအမ်150အော်150ဆိုတော့153 150နဲ့တော့ဘလောက်ကျမှာလဲအမ်3ကျမှာတယ်အဲ့ဒါကြောင့်မလို့ဆက်လက်၆အကျဉ်း3ဖြစ်ပါရဲ့ကဲအဲ့ဒါဆိုဘသူရဲ့အဖြေလေးရပို့ပြီးတော့နှိမ့်ဆက်လဲဟောကကလီနောင်ရဲ့အဖြေ ਨੇ ဟုတ်ပြီနော် โอเคဒါဆိုရင်လိုမျိုး200ခံမှန်းပြီးတော့တွေ့တဲ့စာလက်ခံမှန်းပြီးတူတားလေးနဲ့တောင်းသမှုတို့ကနောက်ကပုံစံလေးနံပါတ်30လေးကိုတွေ့ကြည့်ပါမယ်။ကဲတွေ့ကြည့်ပြီးသွားရင်တခြားရုပ်ဖြည့်လေးတိုက်ကြည့်ရအောင်။โอเคဒီမှာဆိုရင်264ကို38နဲ့စားမယ်ဆိုရင်ね38ဗန်းလေးဝင်ရမှာလေ။ အာခေ terror, ါနာလ <I> ီဝင်ရမှာ38.4က259ဖြစ်ပါတယ်264ရဲ့259နှုတ်မယ်ဆိုရင်အကျဉ်း5ကျန်ပါတယ်ဒါကြောင့်မလို့သူရဲ့အဖေကအစားလက်ခွန်အကျဉ်း5ဖြစ်ပါတယ်ကဲဟုတ်ပြီနော်ကဲဒီအစားသင်္ကန်းစာလေးကိုတအားသမီးတို့ကိုရရမယ်လို့ရှင်းပါယဟုတ်ပြီနော်ကဲအဲ့တော့ဒီနေ့ရှေ့သင်္ကန်းစာကတော့ဘယ်လိုပါပဲဒီရှေ့သင်္ကန်းစာတွေကိုအတူလိုက်ပြီးတော့ဆင်းပြီးခဲ့ကြရတအားသမီးတို့ကိုဒီရှေ့အကျဉ်းအများကြီးတင်ပါတယ် ဒီဆိုင်ရဲ့ငငန်းစာနဲ့ပတ်သက်ပြီးရောအတင်စာမှုနဲ့ပတ်သက်ပြီးရောအကြံပြုချင်တာအချက်ရင်ဖြစ်စီဒါဟုတ်သမီးတို့ငငန်းစာနဲ့ပတ်သက်ပြီးရောမင်းမြဲဆွေးနွေးချင်တာအချက်ရင်ဖြစ်စီဒီဆိုင်ရဲ့ဖိုင်ဘာနံပါတ်3920006653656ကိုဆက်တဲ့ပြီးရောမြင်မြဲနိုင်ပါရဲ့ဒါဟုတ်သမီးတို့အားလုံးကျမဆန္ဒကြပါစေပညာတတ်ကြီးဖြစ်ကြပါပါစေရှင်